ဟုတ်ပါနော်ရောဂါလဲငါထင်ထားတာထက်တောင်တာယာညံညောင်းတာပဲငါရော့ကီတောင်ဆန်းကြည့်အောင်ပါပဲယဲအကူဆိုရင်ငါတို့ဒီဝိုင်းတစ်ခုထဲမှာအတူတူတိခတ်ပြီးအရန်ကိုမိုက်သွားတော့မှာဟာယဲလေဒါပေမဲ့ငါပြောတာမှန်နေရိုဒီယန်ကမှားနေတာငါထင်တာထင်တာဟုတ်ငါတော့အခုပဲတစ်ခုခုလောက်ဖို့တွေးမိသွားပြီကွာဘယ်လိုဆိုရမလဲဘယ်လိုကြားရမလဲလျှောက်ရှင်တွေကတစ်ခုနဲ့တစ်ခုအတူညီနိုင်မှာဘူး